ကဲဒီနေ့ရဲ့ဆက်လေးစနက်စီစဉ်မှာပါဝင်မဲ့သူကဘာသူလဲကြည့်လိုက်ရအောင်မော်ရင်းနဲ့လာပဲရွှေအင်စီပဲဖြစ်ပါတယ်ညီမလေးမင်္ဂလာပါမင်္ဂလာပါအမဟုတ်ဒီနေ့ဘာကြီးလုပ်နေလဲပြပြပေးပါဦးအဲဒီနေ့ live cosmetic အတွက်ကြော်ညာရိုက်နေပါတယ် photo shoot တွေမှာအော်ဟုတ်ကဲ့ပါအာဒါဆိုရင်ပထမဆုံးအနေနဲ့ဓာတ်ပုံရရင်လုပ်နေကြ post က okay အဲ့ဒါပါပဲဒါဆိုရင် body ကိုထိမ့်သိမ့်ဖို့အတွက်ဘာကြီးလုပ်လဲပြပြပေးပါဦးစားတယ်တောက်တယ်ကျင်းကစားတယ်ဒါပဲပြီးလို့ရှင်ပိန်ွားလိုက်ဖောင်းွားလိုက်နေတာသူ့လိုလို natural ပေါ့နော်ဟုတ်ကဲ့အာအရက်ကရောဘယ်လောက်လဲ9ပဲခွန်ခွဲ9ပဲရှစ်တိုင်းရသေးဘယ်လောက်ပဲဘွားမှာအကြောက်ဆုံးလူ3မျိုးသစ္စာမရှိရဲ့သူစိတ်ပြောင်းလဲမြင်နေတဲ့သူပြီးတော့နောက်ကျောဒါနဲ့ထိုးရဲ့သူကိုကြီးသားမသိဘဲနဲ့လှုပ်ထင်တဲ့အရာ3ခုဆိုရင်မရှိပါဘူးလူလက်ပေါ်ပါပဲအင်ဂျယ်လှုပ်ထင်လောက်တာအာလူတယောက်ကိုပေါ့နော်ချစ်စရာလေးပြောပြီးတော့စိတ်ထဲမှာရုပ်ဆိုးလိုက်တာဆိုပြီးတော့မျိုးရောဖြစ်ဘူးလားမဖြစ်ဘူးအင်းစီကကျတော့လို့ကောင်းတာပြောစရာမရှိလို့ရှင်ဒီတိုင်းပဲဘာမှမပြောစိတ်ထဲမှာပဲကောင်းလားဆိုအဲ့လိုပဲအာဝိတ်ချဖို့အတွက်ညစာမစားတဲ့အထီရောနေခဲ့ဘူးလားနေခဲ့ဘူးအစားတော့ရင်တိုက်တယ်အာဘလို့အချိန်နေထိရောက်အောင်နဲ့စိတ်ထက်ကြဘူးလဲရှင်ဘလို့အချိန်နေထိရောက်အောင်စိတ်ထက်ကြဘူးလဲဆိုတော့ဘာမှလုပ်ချင်စိတ်မရှိရောအောင်ပေါ့နော်ဟိုပြောမယ်ဆိုလို့ရှိရင်ငယ်ကကိုဘာမှဟိုအလုပ်လည်းလုပ်ရှာမလို့ stress လည်းမရှိဘူးចောင်းစာလေးပဲလုပ်နေပြီចောင်းပြင်းနေပါလေပေါ့နော်အဲ့အဲ့အချိန်ကိုပြန်သွားခြင်းနဲ့စိတ်တွေပေါက်လာတဲ့အထီအောင်မှာဖြစ်ကြတာဘူးလေဘာမှမလုပ်ချင်တော့ကိုအလုပ်လည်းမလုပ်ချင်တော့အရာအလုံးပေါ့လုံးဝ give up လုပ်ခဲ့တဲ့အချိန်တွေရှိရဲဒါပေမဲ့ anyway survive တော့ဖြစ်သွားတာပဲဟုတ်တယ်မလားဟုတ်ပါတယ်တရုပ်ဆောင်မှုအတွက်ကောတရုပ်ဆောင်မှုအတွက်ကတရုပ်ဆောင်မှုအတွက်ကတော့ဆက်လုပ်နေရဲပေါ့နော်ဒါပေမဲ့ဟို modeling လုပ်ကိုအင်စီအားတာလဲဆိုတော့ modeling လုပ်ကိုပို့ပြီးတော့လုပ်ဖြစ်သွားမယ်အခြေရရောအေးစီပဲလားအေးစီပါဘာမှမလုပ်လို့ကိုထက်အသက်ကြီးတဲ့သူနဲ့တွဲတော့ဘလို့နားလည်မှုတွေရောရတယ်အဲ့ဒါတော့အတူတူပါပဲအရင်ကြီးတော့မထူးကြပါဘူးကိုရွယ်တွေနဲ့ဒီတိုင်းပဲပေါ့အဲဒါဆိုရင်ဘယ်အချိန်နဲ့ဒိတ်လုပ်တာဖြစ်မလဲတွေ့ရလွန်ခဲ့တဲ့နှစ်နှစ်လောက်တုန်းကတွေ့ရနှစ်နှစ်ကျော်လောက်တုန်းကစတွေ့ခဲ့တဲ့နေရာရောချက်ထရီယံဒါဆိုရင်ရွှေရင်စရာပေါ့နော်ဒီယောက်ျားလေးဆန်တာလားမိန်းကလေးဆန်တာလားယောက်ျားလေးဆန်တာအရင်တော့ပုံစံကိုမြင်တဲ့နယ်တွန်ပွားလိုပဲနေရပါကိုကဟိုပြောမယ်ဆိုလို့ရှင်ဂျင်မကစားပဲနဲ့လေဂျင်ဝတ်စုံဝတ်တဲ့မိန်းကလေးကြီးလေအဲ့အဲ့ထဲမှာပါတယ်ညဘက်နားရောက်ထွက်ဘူးလားထွက်တယ်ကိုမုံတဲ့သူတွေနဲ့အခါမှာကိုမုံတဲ့သူတွေနဲ့တွေ့တဲ့အခါမှာဖြစ်သွားတဲ့ပုံစံလေးကိုလုပ်ပြပေးပါမမဘာကြောက်ပြုံးနေလဲဒါမျိုးလုံးဝတော့တည်နေမယ်အာသူသိလိုက်တော့ကဲဒါဆိုရင်ဒူဝင်ရဲ့ဆယ်လီစနပ်ပရိသတ်တွေကိုနှုတ်ဆက်ပေးပါအောင်ရှင့်ဆိုတော့ပရိသတ်များအားလုံးတတာအင်စီရိုက်လိုက်အောင်မယ်